မှာတော့ကျွန်တော်တို့ဒီလူကိုစားပြီးသွားတိုင်းနေပေါ့နော်လူကိုစားပြီးသွားတိုင်းတဲ့အခါမှာကျွန်တော်တို့ဘာဖြစ်တဲ့လဲဆိုလို့ရှိရင်ပေါ့နော်ခါကလေးမှာကျွန်တော်တို့ဒီကျွန်တော်တို့ပိုးသမားနဲ့ကျွန်တော်တို့ ਨੇ အချိတ်ဆက်မမိတာပဲဖြစ်ဖြစ်ပေါ့နော်ပြောတာကိုကတရားမကြားကနနမကြားလိုက်တာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီပိုးခိုက်ခဲ့တဲ့အခါမှာကျွန်တော်တို့ဒီမှားတတ်တယ်ပေါ့နော်ဘယ်လိုမှမဟုတ်ရင်လည်းသူကမှားတော့မိတာပဲဖြစ်ဖြစ်ပေါ့နော်မှားတဲ့အခါကျတော့ရှိရင်ကျွန်တော်တို့ကဘာဖြစ်လဲဆိုရင်တချို့ delay ကြတယ်ငါတို့မှားသွားပြီပေါ့နော်ကျွန်တော်တို့ဒီဓာတ်ကြီးကိုပြန်တိုင်းရမယ်ပေါ့နော် height ထဲတာမှားတဲ့အတွက်ကျွန်တော် elevation ဒါလွဲသွားတာပေါ့နော် elevation မှားသွားတာပေါ့အဲ့လိုကြရင်ကျွန်တော်တို့တော်တော်အများစုကတော့ကျွန်တော်တို့ကဒါပြန်တိုင်းမယ်ဆိုပြီးတော့လည်းပြန်တိုင်းကြတယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်ဒီတိုင်းလေးတစ်ခုပြောပြပါမယ်ကျွန်တော်တို့ကဘာသိဖို့လိုလဲဆိုရင်ကျွန်တော်တို့ဒီဆိုကြပါလို့ကျွန်တော်တို့ကပိုး height ကမှားသွားပြီပေါ့နော်မှားသွားတဲ့ပိုး height ကိုကျွန်တော်တို့ကသိဖို့လိုတယ်ပြီးရင်ကျွန်တော်တို့ရဲ့ဒီမှန်တကယ်ပေါ့နော်ဒီမှာကိုတိုင်းလိုက်တဲ့ပိုး height ကိုလည်းသိဖို့လိုတယ်ပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ကဒီ new ကိုကျွန်တော်တို့ကပြန်တိုင်းကြမလို့ပေါ့နော်ကျွန်တော်ဒီ AZ file ထဲမှာပဲကျွန်တော်အပေါင်းထုတ်လေးလုပ်လို့လည်းပြီးသွားတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်တစ်ချက်သူ့ဒီ load station ရဲ့လုပ်တဲ့လုပ်ဆောင်ချက်ကဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ကထားရပါတော့ကျွန်တော်တို့ဒီ station set up လုပ်လိုက်တယ်ပေါ့နော် station set up လုပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီကနေပြီးတော့ဒီကျွန်တော်တို့မှာဒီမှာ elevation တစ်ခုရှိပါပေါ့နော်ကျွန်တော်တို့ရဲ့ basement ကုန်းမှာ elevation တစ်ခုရှိမယ်ပြီးရင်ကျွန်တော်တို့ကဒီ set height ကိုဟိုကတိုင်းလိုက်တယ်ပေါ့နော်ဒီနာကပေါ့ဒီမှာသူ့ line လေးပါတာပေါ့နော်အဲ့နားထိတိုင်းလိုက်တယ်ပေါ့နော်ကျွန်တော်တို့မှန်တယ်ပေါ့ကျွန်တော် website ကတော့လည်းပြန်စစ်တယ်ပေါ့နော်သိမဟုတ်ဘူးเนาะဒီ5 mm 10 mm နဲ့သွားနေမှာပေါ့ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာတူဘိုလိုက်ကောက်တယ်ပေါ့ဗျာတူဘိုကောက်တဲ့အချိန်မှာကျွန်တော် elevation လွဲသွားတယ်ပေါ့နော်ကျွန်တော်တို့ဒီ height ပေါ့နော်ကျွန်တော်ဒီ ringing bow ပေါ့နော်အဲဒီကောင် height မှာပေါ့နော်သူက ringing bow ဆိုလည်း ringing bow เนาะ mini bow ဆိုလည်း mini bow ထားလိုက် height မှာကျွန်တော်တို့ကဟာသွားတဲ့ခါကျရင်ကျွန်တော်တို့ဒီအောက်က elevation ပေါ့နော်ကျွန်တော်ဒီနေရာ elevation မှားတယ်ပေါ့နော်အဲဆိုလို့ရှိရင် total station ကဘယ်လိုလုံးဆောင်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီဟာပေါ့ကျွန်တော်ဒီကောင်ကတော့မှန်သွားပြီပေါ့နော် station set up လုပ်လိုက်တာမှန်သွားပြီပေါ့နော်ကျွန်တော်ဒီ elevation နဲ့မှန်အောင်ထည့်တယ် height လည်းမှန်အောင်တိုင်းလိုက်တဲ့အချိန်မှာသူကလိုလုပ်လဲဆိုရင်ကျွန်တော်တို့ဒီရနေပြီးတော့သူ့ရဲ့ဒီ vertical angle ရှိတာပေါ့နော် vertical angle ရဲ့ကျွန်တော်တို့ slope distance ရဲ့ပေါ့နော်အဲ့ဒါနဲ့တွက်ပြီးမှကျွန်တော်တို့ရဲ့ဒီ pool height ပေါ့နော် pool height ကိုသူကနှုတ်လိုက်တာပေါ့ pool height ကိုနှုတ်လိုက်မှကျွန်တော်တို့ဒီသူ့မှာဒီအောက်ခြေမှာရှိတဲ့ elevation ကိုပြမှာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ pool height ပေါ့ထားလိုက်ပါတော့ကျွန်တော်ဒီမှာတစ်ချက်လေးဒီမှာတိုင်းလိုက်ဒါတော့အကြမ်းမြင့်ပဲပေါ့နော်အကြမ်းမြင့်ပဲဆိုတော့ဒါကြပါစို့နော်သူရဲ့ဒီစန္ဒာရှိပါပေါ့နော်ပူရန်စန္ဒာရှိမယ်ဟိုဒီအောက်ရှိပေါ့နော်ဟုတ်ပြီဒီမှာ650ပေါ့နော်650ရှိဒီကောင်က650ရှိတယ်ဒါပေမဲ့ကျွန်တော်တို့မှားသွားတဲ့ကောင်ကကျွန်တော်တို့ဘယ်လိုမှားမလဲဆိုလို့ရှိရင်ကျွန်တော်600လောက်ဆိုပြီးတော့ကျွန်တော်တို့ကရိုက်လိုက်တယ်ပေါ့နော်600လောက်ရိုက်လိုက်လို့ရှိရင်ကျွန်တော်တို့ကဘာဖြစ်လဲဆိုလို့ရှိရင်ဒီမှာမီလီ50ဟာသွားတာပေါ့နော်မီလီ50ဟာသွားပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာကောင်းလေးကိုကျွန်တော် move level ရွှေ့လိုက်တော့မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီဆက်မှာပေါ့နော်ဆက်မှာကကျွန်တော်တို့ထည့်လိုက်ပြီးတော့ reflector height ကိုကျွန်တော်ထည့်လိုက်တဲ့အချိန်မှာကျွန်တော်တို့က600ပဲထည့်လိုက်တယ်ပေါ့နော်တကယ်ထည့်ရမှာ650အဲ့ဒါဆိုတော့ဘယ်လိုဖြစ်သွားလဲဆိုရင်ကျွန်တော်တို့က600ပဲထည့်လိုက်လို့ရှိရင်သူ့ရဲ့ elevation ကဒီကနေပြီးတော့ဒီနားက elevation ကိုတွက်လိုက်ကျွန်တော်အခုက90 offset ပေါ့နော်မူရွှေ့ထားတာပေါ့နော်50ခွာထားတဲ့နေရာ elevation ဖြစ်သွားအဲ့ကြရင်ကျွန်တော်တို့ရဲ့တိုင်းထားတဲ့ဒီတိုင်းထားတယ်ပေါ့နော်ကျွန်တော်ဒီ sitting ground web ဆောက်ဝက်ဆိုရင်ကျွန်တော်တို့ကလွဲသွားပြီပေါ့နော်50လောက်လွဲသွားဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကကိုမှားတာကိုတည်သွားတဲ့အချိန်မှာကျွန်တော်တို့ကဘယ်လိုပြန်ပြင်မလဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ point ပေါ့နော်ဘယ် point ကနေပဲအထိကိုမှားခဲ့တာလဲဆိုတာကိုသိဖို့ထားလိုက်ပါကျွန်တော်ကောက်လာတာ point 100ပေါ့နော် setting တစ်ခုကိုချိန်လိုက်တယ်ပေါ့နော်ချိန်နေပြီးတော့ပြန်ဖတ်တဲ့အချိန်မှာကျွန်တော်ရဲ့ point code ကကျွန်တော်တို့ထားလိုက်ပါတော့ point number ကကျွန်တော်100နဲ့စတယ်ပေါ့နော်100နဲ့စပြီးဘယ်လောက်ထိကိုကျွန်တော်တို့အဲ့လာနဲ့ကောက်ခဲ့တယ်ဆိုတာကိုသိဖို့လိုတယ်ပေါ့နော်
အဲ့လိုတိမှသာကျွန်တော်တို့ကဒီကောင်ပြန်ပြီးတော့ကျွန်တော်တို့ဒီ EZ file ထဲမှာပေါ့နော်သူ့ကိုပေါင်းရမလားနှုတ်ရမလားဆိုပြီးတော့ပြန်လုပ်ရမှာပေါ့နော်အဲ့ဒါဆိုရင်ဆိုကြဥပမာကျွန်တော် point 100နေပြီးတော့ point 150ရှိမှကျွန်တော်ဒီဒါနဲ့ကောက်ခဲ့ဟုတ်တယ်အဲ့ဒီ elevation ဒီ50 mm လောက်မြင့်သွားတယ်ပေါ့နော်မြင့်သွားတယ်ဆိုရင်ကျွန်တော်တို့က EZ ထဲမှာမလုပ်ပေးရမယ်ဆိုရင်သူ့ကျွန်တော်တို့ဒီပေါ့ download ပြန်ချတယ်ပေါ့နော် download ပြန်ချပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီ EZ file ရလာပြီပေါ့နော် EZ file မရရင်လည်း EZ file ရအောင်လုပ်ပါပေါ့နော်ဒီကတော့ total station download ချနေကြတော့တစ်ခုနဲ့တစ်ခုတော့မတူဘူးပေါ့နော်ဒီလိုရှိတာပေါ့ software တွေကန်ချတာနဲ့ဆိုကြရင်လည်းကျွန်တော် touch file ကန်ထွက်တဲ့ကောင်လေးနဲ့ရှိရနော်အဲ့မှာ EZ file ပြောင်းပြီးတော့လည်းလုပ်ပြရပါပေါ့နော်အဲ့ဒါတော့တက္ကနာပေါ့နော်အဲ့ဒါထားလိုက်တော့အဲ့မှာကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုလို့ရှိရင်သူတို့မှတ်ထားမယ်ဟာလေးတစ်ခုပါကျွန်တော်တို့ဒီဘက်မှာပေါ့နော်အဲ့ဒီဟာလေးကမှတ်ထားလိုက်တော့เนาะကျွန်တော်တို့ကမလုပ်ရမလဲဆိုလို့ကျွန်တော်တို့ထည့်လိုက်တဲ့ဒီ reflector height ပေါ့เนาะ pool height ကတကယ်ရှိတာထက်နည်းနေတယ်ပေါ့เนาะတကယ်ရှိရမှာ pool height က650ကျွန်တော်ထည့်လိုက်တာဒီ600ဖြစ်နေလို့ရှိရင်ရှိရမှာထက်ပေါ့เนาะတကယ်အပြင်မှာဖြစ်နေတဲ့ pool height ထက်ကျွန်တော်တို့ဒီပေါ့နော်တူပူကောက်တဲ့အချိန်မှာထည့်လိုက်တဲ့ဒီ pool height ကနည်းနေလို့ရှိရင် elevation ကိုနှုတ်ပြရအဲ့လို elevation ကိုနှုတ်လိုက်မှ elevation ဒီပဲရောက်သွားမယ်ဆိုရင်ဒီကျွန်တော်တို့ရဲ့ဒီ studio take ကိုရောက်သွားမှာပေါ့နော်ဆိုကြပါစို့ကျွန်တော်တို့ဒီနောက်တစ်ခုအနေနဲ့ထပ်မှတ်မှာတော့ကျွန်တော်တို့ဒီပေါ့နော်အပြင်မှာရှိနေတဲ့တကယ်ဖြစ်နေတဲ့ပေါ့နော်ဒီ pool height ထက်ကျွန်တော်တို့စက်ထဲမှာရိုက်ပြီးတော့ pool height ကိုထည့်လိုက်တဲ့ဟာဒီများနေလို့ရှိရင်သူ့ကိုပေါင်းပေးရမှာပေါ့နော်သူကပေါင်းပေးလိုက်မှသာ elevation ကမြင့်သွားပြီးတော့ခုမှဆိုကြပါစို့ကျွန်တော်တို့က900ပေါ့နော်ဆိုရင်ကျွန်တော်ဒီကောင်းလေးကိုမူလေးနဲ့ပဲဒါထပ်ပြီးတော့ရွှေ့ပြမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်တကယ်ရှိရမှာဒီ600ပေါ့နော်ကျွန်တော်တို့ကဒီမှာဘာဖြစ်သွားမလဲဆိုလို့ရှိရင်ဒီမှာကြာရင်ကျွန်တော်900ဖြစ်သွားမယ်နော်900ဖြစ်သွားတဲ့အတွက်သူ့ရဲ့ calculation ရသူစက်ကနေပြီးပြန်တွက်ပြီးတဲ့ကောင်ဒီဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်တော့ကိုအောက်ကိုရောက်သွားမယ်တကယ်အကျူရယ်ပေါ့နော်လက်ရှိ on ground မှာဖြစ်နေတာရဲ့အောက်ကိုရောက်သွားမယ်အဲ့ဒီအတွက်မှတ်ထားမှာတော့ကျွန်တော်တို့ကတကယ်ဖြစ်နေတဲ့ pool height ထက်ကျွန်တော်တို့ထည့်လိုက်တဲ့ pool height ကများနေလို့ရှိရင်ပြန်ပြီးတော့သူ့ဒါပေါင်းပေးရမှာပေါ့နော်သူကအောက်ရောက်သွားတာလေအောက်ရောက်သွားတာဆိုတော့ကျွန်တော်တို့ကသူ့ကိုပြန်ပြီးတော့ပေါင်းပေးရမယ်အဲ့ဒါလေးနှစ်ခုဒါမှတ်ထားရုံနဲ့ပေါ့နော်အဓိကရဲ့မှတ်ထားရမှာကတော့ကျွန်တော်တို့တကယ်အပြင်မှာဖြစ်နေတဲ့ pool height ထက်ကျွန်တော်တို့ pool height ကနည်းနေတယ်ပေါ့နော် pool height ကနည်းနေတယ်ဆိုရင်သူနှုတ်ပေးရမယ်သူပြောင်းပြန်နေတော့ပြီးလို့ရှိရင်ကျွန်တော်တို့အပြင်မှာတကယ်ဖြစ်နေတဲ့ pool height ထက်အပြင်က pool height ကများနေလို့ရှိရင်သူ့ကိုပြန်ပြီးပေါင်းပေးရမယ်နော်သူပြောင်းပြန်နေတော့အဲ့လိုလေးမှတ်ထားလိုက်လို့ရှိရင်ကျွန်တော်တို့ဒီဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ဒီဟိုမှားသွားတဲ့ဟာတွေကိုကျွန်တော်တို့ကပြန်ပြီးတော့ပြန်တိုင်းတာတော့ EZ ထဲမှာပဲသူ elevation တွေပေါ့နော်ကျွန်တော် point number ဘလောက်ကနေဘလောက်ကြီးတော့ဘယ်ဟာနဲ့တိုင်းပြီးလိုက်တယ်ဆိုရင်ဒါတိသွားရင်ကျွန်တော်တို့ကပြန်ပြင်လို့ရတယ်ပေါ့နော်မတိသွားရင်တော့မှားသွားတာပေါ့အဲ့လားလေးရတော့ကျွန်တော်တို့ကဒီဟာလေးကကြောင်းမြန်နေပေါ့နော်ကြောင်းမြန်နေဆိုတော့ဒါလည်းကျွန်တော်ဒီအဲ့ဒီအစောပေါ့နော်အဲ့ဒီဆောက်ကူတော့တိုင်းတော့အဲ့လိုဖြစ်သွားတာပေါ့နော်ဖြစ်သွားတော့သူကပိုးခိုက်ကိုလမ်းပြောတဲ့အချိန်မှာပေါ့နော်ပိုးခိုက်ကိုလမ်းပြောတဲ့အချိန်မှာကျွန်တော်တို့မီတာနေပြီးတော့ပြေပြောင်းတယ်ပေါ့နော်ပြေပြောင်းပြီးတော့သူကပေါ်ပြလိုက်တဲ့ဟာလေးဒီဖြစ်သွားတယ်ပေါ့နော်ဘာလို့ဆိုရင်တချို့ကြလို့ရှိရင်ဟိုသိတယ်မလားဒီနဲနေတဲ့ဆိုလို့ရှိရင်ဟိုကျွန်တော်တို့ကများအောင်ဆိုပြီးတော့ပေါင်းလာလို့ပါလို့ဖြစ်မှာဆိုသူကဒီပြောင်းမြန်နော်ပြောင်းမြန်နေဘူးဒီစာလေးမှတ်ထားလို့ရှိရင်ကျွန်တော်ဒီ site ထဲမှာကျွန်တော်တို့တိုင်းတာနေနဲ့ဖြစ်လာတဲ့ error တွေကိုကျွန်တော်တို့ကအချိန်ကုန်ခံပြီးတော့ပြန်တိုင်းရမှာလို့ကျွန်တော်တို့ကလွယ်ကူစွာဒီဒါလေးကိုမှတ်ထားရုံနဲ့တင်ကျွန်တော်လွယ်ကူစွာပြန်ရှင်းလို့ရတယ်ပေါ့နော်ဒါလေးကိုကျွန်တော်ပြပေးတာပေါ့ပြပေးတာပါနောက်တစ်ခါမှာတော့ကျွန်တော်ဒီရ elevation ကိုကျွန်တော်ဒီ angle နဲ့ slope distance နဲ့တွက်တဲ့နည်းလေးကိုကျွန်တော်အောက်ရကြလို့ရှိရင်ဒါတင်ပြပါမယ်နော်